ပြပြဟိုလွန်ခဲ့တဲ့နိုင်ငံ3ရက်လောက်ကပြင်သစ်ကပြန်ရောက်တယ်မမတို့မိသားစုကိုသွားလဲတာပါပြီးတော့ရောက်တာနဲ့ချက်ချင်းပဲဒီသင်းလေးကိုဒီ Harmony Studio မှာပဲအတန်သွင်းတယ်ပြီးတာနဲ့တရက်ချားပြီးတော့အခုဒီနေ့လာရိုက်ပါတယ်ဟုတ်မြမရုပ်ရှင်နှစ်တရာပြည့်အတွက်ကျွန်တော်သီးသန့်စဉ်းစားထားတဲ့ဇာလန်တစ်ပုဒ်ကိုဒီနှစ်ထဲမှာစပြီးအကောင့်ထည့်ဖို့ရှိပါတယ်ရုပ်ဆောင်အသစ်တွေပါမယ်ဘာဇလန်အကြောင်းအရာဆိုတာကိုဘယ်သူမှမပြောထားဘူး။ရိုက်ကွင်းတပ်ပုံတွေလည်းဘယ်သူမှမပြဘူး။ကားနာမည်ကတော့100 years tomorrow လို့နာမည်ပေးထားပါတယ်။မနက်ဖြန်နှစ်တရာပေါ့။2020မှာပရိသတ်တွေမြန်မာရုပ်ရှင်နှစ်တရာပြည့်နေတူကြည့်ခွင့်ရဖို့အတွက်ကျွန်တော်စူးစမ်းနေပါတယ်။ထားတဲ့အခုလည်းဒီလောက်အနုပညာလို့ချက်မှာထားတဲ့တပ်ပုံလေးရိုက်ဖြစ်နေ။နောက်ပြီးတော့အားကစားနဲ့ပတ်သက်တဲ့အစီအစဉ်လေးပေါ့နော်ပရိုဂရမ်လေးရိုက်ဖို့အစီအစဉ်လေးရှိပါရဲ့။နောက်ထပ်ဟိုဇက်ကိုင်းလေးဖို့အစီအစဉ်ရှိပါရဲ့။တဖြည်းဖြည်းချင်းပေါ့နော်ပရိသတ်ရှိအကောင်းဆုံးနေထားတဲ့ခြားပြတ်ဖို့ပဲစူးစမ်းနေပါရဲ့ရှင်။ Writer ကိုတားညီနေနေနဲ့ Sorry Again ဆိုတဲ့ဗီဒီယိုကားကိုရိုက်ထားပါတယ်။အဲ့ကမှကျွန်တော်နဲ့အတူတူစူးပစင်ပါတယ်။ဘူးဝင်းသခင်ပါတယ်ပေါ့။အဲ့ဒါကကျွန်တော်ရှေ့မှာနောက်ဆုံးရိုက်ထားတဲ့ဗီဒီယိုကားပေါ့။နောက်ပိုင်းတွေလည်းဆက်ပြီးတော့အနုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးလုပ်သွားဖို့ရှိပါတယ်ဗျ။ပမာဒါဒီရက်ပိုင်းကတော့ကွန်ပျူတာကားလေးပမာဗီဒီယိုကားလေးရိုက်တယ်ပေါ့။အာပြီးလို့ရှိရင်မနက်ဖြန်ကြာရင်တော့ပမာဟိုဟာ People Magazine အတွက်ကိုဟိုတသားလေးနဲ့၂ယောက်လောရကျော်နဲ့ပေါ့နော်။၂ယောက်အမီ၂ယောက်ဓာတ်ပုံရိုက်ပေးရမယ်။မနက်ဖြန်တရက်တော့မှရှူတင်ရတယ်တောင်းထားပါပေါ့။